ิวซาบ่เนาะกูอ่ะใส่ขึ้นไปเลยใส่อ่ะดิเอาใส่เนี่ยพ่นน่ะล่ะดานิดๆพี่บ่เนาะนิดๆพี่ชื่อใบมา तू ใส่พ่นเนาะแล้วป่วยหลุดตาတော့အခုအပေါ်ဆိုင်လေးอ่ะဒီလိုမျိုးပေါ်ป่วยတက်လေးလीป่วยတက်ကလေးတွေကိုกูเนเน brand กางๆนี่ดิบ่เนาะอะห่าลีดีไซน์อปอเว้แท้พ่นไล่ตาอะจอมมูนนิดๆเนี่ยอปอไซน์ติพ่นบวยลีเนี่ยปองลงไล่ตาเปลี่ยนเส้นอ่ะ2ล้าแล้วสิพี่กูอ่ะปูเปลี่ยนแม่กูบายดีไซน์ซ้วยล่ะดิกูบอกกูกูใส่กูเนี่ยกูปုံพอล่ะสรแล้วตลอดๆเฉิงอยู่อ่ะกูก็กูโหลจนไอ้ห่าดิอ่ะดีเฉิงอ่ะปิสิอ่ะชายะขัดต่อลีกုံลงอ่ะเลยซี้ดิตัดต่อตลอดๆเฉิงอยู่พี่รอลูเปนบ้านขันมีเปลี่ยนท่าอ่ะပုံမှန်တော့ကိုရထိုင်းဘရန်လေးညားတာပေါ့နော်ထိုင်းလိုကယ်ဘရန်လေးညားနေတွေရမယ်နောက်ပြီးလို့ရှိရင်ဟိုကော့စမက်တစ်လေးဆိုတော့ USA ပေါ့နော် USA တို့အဲ့လိုမျိုးဟိုရေမွေးဆိုလို့ရှိရင်ပြင်သစ်ရေမွေးအစ်စ်တွေပေါ့နော်အော်တန်တစ်အစ်စ်တွေရမယ်အဲ့လိုမျိုးပေါ့နော်အောက်လက်လေးတွေရှိမယ်ပစိုက်ဆိုအဲ့လိုမျိုးအောက်လက်လေးတွေ first quality လေးတွေပေါ့နော်အစ်စ်တော့ကွာအဲ့လောက်ကြီးမတင်နိုင်သေးဘူးလीမနိုင်ဘူးဆိုတော့လीအဲ့လိုမျိုးပေါ့နော် first quality ကောင်းကောင်းလေးရမယ်ပစိုက်လေးတွေနိုင်လေးတွေခက်ပတ်ကလေးတွေပေါ့နော်အဲ့လိုမျိုးလေးရှိရမှာလာခဲ့ပါလို့အမောပြည့်စေရမယ်နည်းနည်းလေးဆိုင်လေးကိုလေအနောက်တိုင်းဆန်ဆန်လေးလှုပ်ထားတယ်ဆိုင်ကန်လေးကကွာကျင်းတာဟိုအပေါ်ဓာတ်ဆိုတော့လေကျင်းတော့အဲ့ဒါလေးကိုဟိုစိတ်ကူးရတော့ဗောနော်ဟိုကျင်းမြင်မဲ့လေနေရာလေးတွေကိုထားတဲ့လှရဲဆိုပြီးတော့ကျွန်မကအဲ့လိုမျိုးနေရာလေးတွေကိုပညာလေးဖြစ်ဖြစ်ဗောနော်ကိုကတ်စတမာလေးလာလို့ရှိရင်ဓာတ်ပုံလေးကြိုက်တဲ့နေရာရိုက်လှအောင်လို့ဆိုပြီးတော့အဲ့လိုအသေးစိတ်ကစလှုပ်ပေးထားတယ်အာပြီးလို့ရှိရင်ဟိုဘယ်လိုပဲမလဲအေးစစ်စစ်လေးဝယ်လို့ရတယ်ဗောနော်တမင်တကာကိုဟို pin vvib room ဆိုပြီးတော့တက်ထားတာကိုရဲ့ဟိုဘယ်လိုပဲမလဲအဲ့ဒီကိုဆိုင်လေးကိုရောက်သွားလို့ရှိရင်ကိုရဲ့အိမ်ကအဝတ်စားခန်းနဲ့ရောက်သွားတယ်လို့ပဲဝိလေကန်နဲ့မှပစ္စည်းရှာနေရတယ်လို့အေးစစ်စစ်လေးအဲ့လိုဝယ်လို့ရအောင်လို့အဲ့ဒီ feeling လုတ်ပေးထားတယ်အားကြောင့်မို့ဟိုလာခဲ့ပါအဲ့လိုကိုဝတ်ခန်းပုံစံမျိုးလေးဟုတ်တယ်ဟုတ်တယ်လာခဲ့ပါလို့နော်ဟိုအရန်ကိုစိတ်ကျဉ်းနှံအောင်လုတ်ပေးထားပါတယ်ဘယ်လိုလဲတော့တော်တော်ကြိုးစားရတယ်ကိုရီးယားလေးအဲ့လိုမျိုးအရန်ပြည့်စုံတဲ့မိသားစုတွေကမဟုတ်တော့ဒီလောက်ဒီလိုနေရာလေးတညာရဖို့တော့တော်တော်ကြိုးစားထားတာဆိုတော့လေနည်းနည်းတော့ပင်ပန်းတဲ့သူများတဲ့ဆိုင်တော့ဒါမဲ့လေစူးစမ်းမှုအောင်မြင်တော့လေဝမ်းသာပါတယ်စူးစမ်းအရာထင်တာပေါ့ဟိုပါလေဘလို့အခက်ခဲလေးရှိလဲဆိုတော့လေဒီတို့ကဒါတည့်ရတိုင်းပဲလေအချိန်ကြီးရလဲဟိုမှာဖြစ်တဲ့အချိန်မှာဒီလိုစိုက်သိဖွင့်ရဆိုတော့ကိုကဟိုဘလို့ပဲမလဲအစောကြီးရလဲစိတ်ကူးလေးရှိတယ်ပေါ့နော်ဒီလိုအချိန်မှာဒီလိုစိုက်ဒီတစ်ဆိုင်လောက်ကိုကထပ်ဖွင့်မယ်အဲနောက်ပြီးတော့ဟိုပေါ့နော်ဒီစိုင်ဟောင်းလေးကိုလည်းပြန်ပြီးတော့ဟိုအလှဆုံးဆိုရင်လည်းပဲပြန်ပြီးတော့လုပ်ပေးမယ်ကိုကတ်စတမာတွေပေါ့နော်ပြောတွေ့ကျင်တာလည်းပါတယ်အဓိက customer လေးရာကြတော့တွေ့ပြကြအောင်ဟိုပါဖြစ်တယ် online ကနေဝယ်ရမှာလေအဲ့လိုမျိုးစိုင်မာကြရင်တော့မလာဖြစ်ကြအောင်အဲ့တော့ရှိရင်စိုင်မာစုံစုံလင်းလေးတွေ့ရအောင်လေတွေ့တော့မှကိုယ့်ရဲ့လိုအပ်ချက်လေးလည်းမေးရမှာလေနော်ကိုကခါကြောင့်ရှိ online မှာ OG ဟစ်ကြယ်ဖြစ်ထားတော့လေအဲ့လိုမျိုးဆိုဟဲ့အမားရယ်စင်ပြေရလားဝယ်ရတာဗာညာပေါ့အဲ့လိုမျိုးလေးတွေ့ကျင်တာလည်းပါအဲ့ကျွန်မဒီလိုမျိုးခက်ခဲပေါင်းစုံကြားတဲ့ကနေပဲစိုက်လို့ရအောင်ဖွင့်လိုက်တာဟုတ်လေအရန်ချစ်ပေါ့ကျေးဇူးတင်ပါတယ်ပေါ့ကျေးဇူးလည်းတင်တယ်အရန်လည်းချစ်တယ်ဟုတ်သေးတယ်ကိုဘလောက်ပဲဟောကြည့်တယ်နော်မယိုင်းနဲ့ဆိုတာထက်လေအလူရအလိုမျိုးကိုစီးပွားရေးကြောင့်ပေါ့နော်ဒါကလည်းစီးပွားရေးတစ်ခုပြောပြောရတယ်ဆိုရင်သူတို့ကနားလဲပါတယ်ဘာလို့လဲဆိုတော့ကို customer လေးရကြကိုရဲ့ like ကိုအစားဆုံးနဲ့ကြည့်ဘူးတယ်အမြဲလဲနှစ်နေတဲ့ချီနေပြီလေဝယ်တော့ဟဲ့သူဘာလို့អော်တယ်ဆိုရင်အကြောင်းရင်သိတယ်လေတချို့ကကြတော့ light လေးကိုသူများဖြတ်တင်တဲ့အဲ့လိုမျိုးကိုအော်ဟစ်နေတဲ့အချိန်လေးကိုပဲသူကကြည့်လိုက်တော့ဟဲ तू ကအော်လိုက်လားရိုင်းလိုက်လားအဲ့လိုမျိုးဆိုတော့ထင်တာပေါ့နော်ဒါပေမဲ့ကျမ customer တွေကိုတခုမှအဲ့လိုမျိုးမပြောဘူးမဆက်ဆံဘူးကို customer ကိုအစဉ်ပြားလုပ်တယ်ကို့ကိုလာပြီးတော့အဲ့လိုမျိုးမကောင်းပြောတာတို့ကိုကို့ကိုမဟုတ်မှန်တဲ့နေပေါ့နော်အဲ့လိုမျိုးလာပြောတာဆိုရင်တော့ကျမသိင်းကြီးမခံအဲ့လိုမျိုးပြန်ပြောဖြစ်တယ်အဲ့တော့ customer ကသူတို့ကိုမပြောမှန်းလည်းသိတယ်အဲ့တော့စိတ်မဆိုးဘူးပေါ့နော်အားကြောင့်မို့လဲအခုလိုစိတ်မဆိုးပဲနေတော့နော်ကိုဘလောက်အော်အော်ပေးလာအားပေးလာတဲ့အတွက် online ဆက်လုပ်တာလည်း5နှစ်လောက်တော့ရှိပြီကိုချစ်တယ်ရည်ကျင်တယ်လေဟာရတော့ရင်တော့အားလေးဒီလိုလက်ခဲ့အော်ခဲ့မဟုတ်အခုကလေကိုကလှကျင်တယ်ဆိုတာထက်လေဟိုဘလို့ပြောမလဲကိုကြည့်တဲ့စိဘရာတာဖြစ်အောင်အမားတွေပေါ့နော်အင်းအဲ့လိုမျိုးပေါ့ဟဲပုံမှန်တိုင်းဖြစ်တယ်လို့ကြီးဆိုအမြဲတိုင်းမကောင်းလीเนาะအဲ့ဒါကြောင့်မလို့ဟိုကိုကဟိုကဖြစ်တာပေါ့နော်ဒီကိုကောင်းကောင်းလေးပေါ့နော်ကိုကိုကြည့်တဲ့အမကြီးလှလှပပလေးညင်စေခြင်းလို့အရန်ရင်ချလိုက်တာဟုတ်တယ်ဟောလေးဒီလိုဆိုင်လေးကဟောပါလေးအမှတ်၄6ခွန်ငမွေး9လမ်းအပိုင်း1တင်ငယ်ညို့ညို့နဲ့ရန်ကုန်ညို့အနီးဆက်ဆုံးညွန်ပြမယ်ဆိုဒီစံပြဈေးယုံပေါ့နော်ဈေးရဲ့ဟိုကနောက်တလန်းကျော်ဆိုရရဲ့ဟိုကဆိုင်လေးကိုလာခဲ့ပါဝယ်ဘူးတဲ့လူပေါ့ဆိုင်ကတော့လမ်းလေးနည်းနည်းဝင်ရရဲ့ပေါ့နော်လမ်းမပေါ်တော့မဟုတ်ဘူးဝယ်ဘူးတဲ့လူတွေရောမဝယ်ဘူးတဲ့လူတွေရောဆိုင်ကိုလာခြင်းတဲ့လူတွေရောအကုန်လုံးလာခဲ့ပါဟိုဆိုင်ကိုလာလို့ရှိရင် fashion အစုံလဲရမယ်လို့ရှိရင်ပျော်ပျော်ရွှင်ရွှင်လေးလည်းဈေးဝယ်ရပါမယ်လို့နော်အဲ့လိုမျိုးဖိတ်ခေါ်ပါရရှင်တာ